Taikai ga a myai bwa no aku lo myo so da phulo so po raw so de ye bwa no lu dai yin no a taikai shi ya bae lou ma le shi ya bae so phulo so po raw so de ye ama thai yin le thai mi thai yin le tha bi a lo myo a myai bwa no da mae aku chein ma raw phu ni da cha ni ba bi idol raw a le bae a myai pyo so khan ra le phu a mya song bae bwa no so အဲ့တော့အများကြီးမပြောတော့ရင်တော့မှအခုချိန်လည်းရှိတော့ရှိနေသေးရပဲပေါ့နော်ဒါပေမဲ့အခုချိန်မှာအခုနေသားကြနေပါပြီလို့အဲ့ဒီထဲမှာဟုတ်အာစိတ်ထိခိုက်တယ်ဆိုတော့ကိုက teaching ကနေပြီးတော့ဒီဘက်ကိုပြောင်းလာတာဖြစ်တဲ့အတွက် feel ချင်းလုံးဝမတူပေါ့နော်မတူတဲ့အတွက်ကြောင့်မလို့အရင်တော့ဆိုအရင်ခံစားရဲလူတယောက်ကစကားတခွန်းပြောလိုက်လို့ရှင်ဟာဒီဥစ္စာကြီးကိုခံစားနေလို့ရှင်ကိုတချင်းဆိုတာပဲဖြစ်ဖြစ်ကိုလုံးမဲ့အမ်ကလုံးမဲ့အလုတ်ကိုတွားပြီးထိခိုက်စေရပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့အရင်တော့ဆိုလို့ရှိရင်ဟာတခွန်းပြောလိုက်ပြီးဘီလီရမျက်နှာမာလိုက်တာအဲ့လိုမျိုးလေးပြောလိုက်ရင်တော့မဟဲ့တကယ်ဖြစ်နေပြီလားဘာဖြစ်တာညာဖြစ်တာအဲ့လိုမျိုးကိုယ့်ဟာကိုတွေးပြီးတော့မှစိတ်မကောင်းနေဖြစ်ပြီးတော့မှဘာမှမလုံးနိုင်တော့ဘူးပေါ့နော်ဆိုတော့ဒီလိုဘာမှမလုံးနိုင်တော့ဘူးဆိုရင်ကိုယ့်အတွက်မကောင်းတော့ဘူးဆိုတော့အဲ့ဒီဟာတွေကိုပြန်ပြီး reflection လုပ်တယ်အာဒီလိုဖြစ်ရင်တော့ဒီလိုဖြစ်တယ်နောက်ပိုင်းမှာကိုယ့်ဟာကိုပြန်ပြီးတွေးနိုင်လာတာပေါ့နော်ဆိုတော့ပရိသတ်ကြီးတင်ပေးလိုက်တာလည်းအများကြီးပါပါတယ်ဆိုတော့စင်စားရဲကိုဒီလိုလုံးရင်ဒီလိုဖြစ်တယ်โอเคအဲဆိုလို့ရှိရင်ပရိသတ်ကြီးကဒီလားမကြိုက်ဘူးကိုပြင်မိလိုက်တယ်ပြီးလို့ရှိရင်လည်းပျော်ပျော်နေတယ်အမိသားစုရင်းနဲ့ပျော်ပျော်ပဲအိမ်မှာအိုင်တချင်နာထောင်နဲ့တချင်းနေလောက်တယ်ပျော်ပျော်နေတယ်ပြီးလို့ရှိရင်ဖူအတက်နိုင်ဆုံးတော့သူတို့ပြောတဲ့စကားလုံးထဲမှာဖူပြုပြင်စေချင်တာရှင်ဖူပြုပြင်ပေးပြီးတော့မှဂျန်တဲ့အရာတွေပြီးတော့ဖူနေတာကြသွားပြီအားဖြစ်စီတယ်ဆိုတာကျကိုကြိုက်တဲ့လူမကြိုက်တဲ့လူတော့ရှိရပါတော့နော်လူတိုင်းကတော့ကြိုက်ရမယ်လို့မဟုတ်ဘူးဒါပေမဲ့ကိုချစ်တဲ့ပရိသတ်တွေလည်းအများကြီးရှိရပဲဆိုတော့သူတို့အားဖြင့်ဖူခွန်အားဖြစ်နေပါတယ်အားလုံးဖူအောင်မောင်နှမလိုပဲဆက်ဆံနေအကုန်လုံးလည်းဖူအတွက်မောင်နှမတွေပဲဘာဖြစ်လို့လဲဆိုတော့ဖူမှညီမလေးတယောက်ပဲရှိရဖူကမိသားစုအများကြီးလိုချင်တယ်ဖူအဲ့လိုမျိုးအကိုတွေအမတွေလိုချင်တယ်အရင်တော့ဆိုအမေကိုပြောဘာဖြစ်လို့သမီးကြီးအဖြစ်မွေးပေးရတာလဲပေါ့အကိုလည်းလိုချင်တယ်အမလည်းလိုချင်တယ်ပေါ့ဘာဖြစ်လို့အိမ်မှာသမီးကြီးဖြစ်ရလဲပေါ့ညီမလေးဆိုကိုယ်နိုင်စားမှာပဲပေါ့နော်အမေတော့ညီမလေးကလည်းလိန်မာပါတယ်ဒါပေမဲ့ကိုကအကိုတွေအမတွေထက်လိုချင်နေတာဒါပေမဲ့အခုဒီအချိန်မှာတော့ဖူအတွက်အကိုတွေအမတွေအများကြီးဖူရတယ်ဖူကိုတကူကူဆိုရင်ဘေးကနေဝိုင်းပြီး suggestion ပေးကြတယ်ဖူ fancy ဆိုလို့ရှိရင်လည်းဘီလီဒီလိုလို့တာကဒီလိုဖြစ်တယ်ပြီးရင်ဖူတချင်းဆိုရဲပွဲတိုင်းလည်းသူတို့လိုက်ပြီးတော့နားထောင်ကြရဲအဲ့လိုမျိုးလေးဆိုတော့ဖူတို့အားလုံးကမောင်နှမတွေပဲအဲပြီးတော့အားလုံးလည်းအားပေးကြတာဖြစ်တဲ့အတွက်ဖူပြောတယ်